Hallelujah. Rialabasa karamashan tiriarabase kerebe. Robo yalamasa karabashiri araso. Raka yalamase kerebe shiri yalamasa karabashiri arase. Hallelujah. Korodine ma koritata mire go piami pere. Di itse na ikwing on the kore nama with mruchimo mare. Koro de chane yama de chalurega. Amyumyo do yari ne lo shone de tema. Koritata mire dinema kore enoma. Koroko chimo koko yare quin tugo koro pedo cha. Kore nama with mruchimo mare. Di yaha kore jizuro de chanda pidesura with mru wunkane. Winging of ya koro with mru nea pebare. Koro nea. ရှုတော်မူပါကိုယ်တန်ရှင်းခြင်းကိုတည်ရမှာကိုယ်တို့သင်ရှားစေပါကိုယ်ပုံကြည့်ခြင်းကိုကိုယ်တို့ပြသတော်မူပါဒီနေ့မှာမျော်လင့်လျက်တော်ဝင်တဲ့သူသာသမီတယောက်ချင်းစီတိုင်းကိုယ်အချင်းနဲ့အိမ်ပြန်ရခွင့်ကိုမပေးပါနဲ့တဆုံတစ်ခုကိုပေးတော်မူပါတဆုံတစ်ခုနဲ့ဖြည့်ပေးတော်မူပါဝိငင်တော်ကိုယ်တို့ကိုယ်တို့နေရပေးပါတယ်ဘုံကြည့်ခြင်းကိုယ်တို့ကိုပေးတဲ့ဝိငင်တော်ဖျားတို့ကိုဦးဆောင်လျ
lo ashe ma le ka khon chin phyao chi mwa chin la lo ya de lo chi mwa ya aw amen hallelujah担心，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 
shone jebo manna yure doiro phide tra ane jebo manna yure doiro phide tra ya na yoga bo manna yure atoiro phide hallelujah hallelujah to atoiro ga tro the bowa lo sa de lou lou de atoiro phide chaura kala chi lou lou de atoiro phide hallelujah yeshu ye atoiro lou lou de Yeshu ye tui to long lao te Wong kama tiye no gan iso wa Yeshu ye tui to long lao te Nalong dare gan is pita siva Nalong te Hallelujah Yeshu ye tui to long lao te Yeshu ye tui to long lao te Jambaji, mo pui de
Hallelujah.
你，Alleluia. 眼望着你浪不比问题那没来多没没家家为你都阿弥会表你比那想走路去下ဒီငုစကားပြောနေတာဖြစ်တယ်။အာမင်။ဟာလေလုယာ။တည့်ရဖို့နေကိုဖြေထုတ်ပေးနေတာဖြစ်တယ်။ကျုံနောက်ခြေတွေကိုဖယ်ရှားပေးနေတာဖြစ်တယ်။ရှင်လင်းပေးနေတာဖြစ်တယ်။သူကနေရပေးပါ။သူကစကားပြောပါ။သူရဲ့စကားတခုကတည့်ရဘဝတည်းစတဲ့လုံလောက်တာဖြစ်တယ်။ဟာလေလုယာ။ကျုံဝင်ရောက်လာတဲ့အခါမှာတည့်ရခြေတွေကိုပြောင်းလဲမှာဖြစ်တယ်။တည့်ခံစားခြေတွေကိုပြောင်းလဲပေးမှာဖြစ်တယ်။ Hallelujah.
Chim nhau bay.
ဟာလေလုယာကိုယ်တော်ကောင်းတဲ့အရာတွေညက်တဲ့အရာတွေကိုဖျားရှင်ကဟာလေလုယာအထက်ရမှာတာမင်းများတို့စီလုပေးတဲ့နာမ်တွေကိုကျေးဇူးတင်ပါတယ်ကိုတော်ဒီနေ့ညနေပါပြီကိုပြုဝင်အရာများတို့ကျေးဇူးတင်ပါတယ်ယခုဝင်ပြုနေတဲ့အရာတို့ကျေးဇူးတင်ပါတယ်အိုးဝိညာဉ်တော်ဖျားတို့ကျေးဇူးတင်တယ်ဝိညာဉ်တော်ဖျားကိုတော့ချစ်ပါ၏ဟာလေလုယာကိုတော်တာမင်းအယောင်ကျေးဇူးချစ်တယ်လေအောက်ဘတူထီလေကောင်းချီးပ
ကျွန်တော်ကျမတို့အရောင်းပြောတာအမှုအကြည့်ရှုလို့အမှုအတိတ်ကိုငါပြုမိကြည့်ရှုလို့အမှုအတိတ်ကိုငါပြုမိဆိုဘုရားခင်ပြောဖြစ်ပါတယ်ဟာလေလုယာဘသူကိုကြည့်ရမလဲဆိုအထက်ရောင်မျောခြင်းဖြစ်တယ်ဟာလေလုယာဟောဘက်လူဒီဘက်လူကိုအချင်းတွေမကြည့်ရဘူးဟာလေလုယာအထက်ကိုမျောကြည့်မယ်ဟာလေလုယာအမှုအတိတ်ကိုပြုမဲ့သူအရှင်ဒီမှာရှိနေဖြစ်ပါတယ်ဟာလေလုယာဒီအရှင်ကိုစိတ်ဆက်ဆက်မျောကြည့်အောင်ဟာလေလုယာဒီနေ့မှာကျွန်တော်တို့ယောက်ချင်းစီသက်တာတွေမှာအမှုအသစ်ကိုပြုမဲ့ဘုရားရှင်ကျွန်တော်တို့အလယ်မှာအတူပါရှိနေဘုရားခင်ဒီနေ့ကျွန်တော်တို့အာယုန်နဲ့စိတ်ဝိညာဉ်နဲ့ဘယ်မှမလွင့်စေမယ့်ထိုအရှင်ကိုကိုးကွယ်နှလုံးသားဆက်နေကြအောင်ဟာလေလုယာကျွန်တော်ဒီနေ့တခြားနေမတူရဲဒီနေ့မှာနှုတ်ကပတ်တော်ချက်ချင်းတရားပြည့်ရနာဆက်မှာနှုတ်ကပတ်တော်ဆက်မဒက်ဖနဲ့ဝင်ငါတော်ဖြစ်ပါတယ်အရင်ကပြုနေကြမှုနဲ့ဝိညာဉ်တော်ကအဥဆုံးလို့တော်ဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့ယောက်ချင်းကလက်ခံမှုအစင်တဲ့နဲ့သူ့ကိုအမှုအသစ်ကိုပြုမဲ့ဘုရားရှင်ကိုစိတ်စိတ်ညှော်ကြည့်မအာရုံပြည့်ပြည့်ရအောင်အာမင်တရားမတရားအပြည့်အဝကောင်းချီးမပြည့်ပြည့်မဖြစ်ပါတယ်ဟာလေလုယာဒီနေ့ကတင်းရဲ့ကြမ်းမချင်းရမနေလွမြောက်ချင်းရမနေဖြစ်ပါတယ်အိုးဂျေစုတဲ့ကိုတော့ဝိညာဉ်ရဲ့အနာအဆာတွေစိတ်တက်ရမရှိအနာအဆာတွေခန္ဓာကိုယ်ကောင်းထိတ်ကနေခြေဖို့မရှိအနာယောဂအဆာတွေသွေးထဲမှာရှိယောဂတွေအယိုးထဲမှာရှိယောဂတွေအသားထဲမှာရှိယောဂအနာတွေလျှောက်ချမ်းသာခြင်းကြောင့်နေရတဲ့နေ့ဖြစ်ပါတယ်အမှုအသစ်ကိုပြုဖျောက်စိတ်စိတ်ညော်ကြည့်အောင်ဟာလေလုယာအိုးကိုရောဂျေစုတင်ပါတယ်ဟာလေလုယာဒီနေ့မှာအွန်လိုင်းကနေပြီးမှကျွန်တော်ကျမနဲ့အတူကိုကွာကြသူများအယောက်ချင်းစီရှေ့ထဲမှာဒီဖန်တာပြင်ကမျိုးကြီးမှာဖယားရှင်ကိုကိုးကွယ်နှလုံးသားနဲ့ဆက်မကြမနေရယူကြရအောင်ဖယားရှင်မိတ်ဆွေရှင်မှာတူထီတော်မျိုးဖြစ်ပါတယ်ဟာလေလုယာကျွန်တော်ဒီညနေမှာဖယားရှင်ကိုချီးမောင်းကိုးကွယ်ဖို့ယုံကြည်ခြင်းမျှော်လင့်ခြင်းလက်ခံခြင်းအပြည့်ဝလာသူများအယောက်ချင်းစီဖယားရှင်ထွက်ကောင်းကြီးပါစေနှုတ်ကပတ်တော်ကိုကျွန်တော်ကြိုဆိုကြအောင်ဆင်မဒက်ဖီကနေဝိညာဉ်တော်ကနေဥဆောင်သွားတယ်လို့နှုတ်ကပတ်တော်ကိုဝင်ရတော်မှာဖြစ်ပါတယ်ဆက်လက်ရအနာရောဂါညင်းခြင်းဖျားခင်အလိုရှိကိုဆက်လုပ်ချောင်းအောင်ဖြစ်ပါတယ်ဟာလေလုယာဝါရှစ်ပွဲရဲ့ယေရှုတင်နေဆင်မဒက်ဖီပြန်အလိုရှိလို့ရှိရင်ယေရှုပြန်တက်လာယေရှုမြတ်တင်နေဖျားရှင်ထွက်ကောင်းကြီးပါ